မင်္ဂလာပါရှင် COVID-19 နဲ့ပတ်သက်ပြီးစူးစိရရှိထားတဲ့နောက်ဆုံးရသတင်းအချက်အလက်တွေကျွန်မနေအားကားဆောင်ဝင်ကြီးဌာနကထုတ်ပြန်ချက်တွေကိုကိုကပီးတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးနဲ့ဒီကနေ့ည9နာရီအချိန်ကျွန်မနေအားကားဆောင်ဝင်ကြီးဌာနကထုတ်ပြန်ချက်အရဒီပြည်လူနာဟာဆိုရင် 1,452 ယောက်ရှိသူကတော့အယောက်462ဆယ်ထပ်မံတိုးလာတာကိုတွေ့ရပါတယ်ဒီကိုဗစ် 19ဖြစ်ပွားခဲ့တဲ့9လနေပါကာလတအတွင်းမှာဆိုရင်စုစုပေါင်းအတီပီလူနာဟာ9,300တောင်းတောင်း 1,352ယောက်ရဲ့နေ့တက်တမ3,920ယောက်ရဲ့ထောင်ချောင်90လူနာထောင်ချောင်90ဟာသေဆုံးသွားတာလည်းဖြစ်ပါတယ်တိုင်းနယ်ပြည်နယ်လိုက်ပြန်ပြီးကြည့်မယ်ဆိုရင်လေကိုဗစ် 19 ဖြစ်ပါတယ်မန္တလေးမှာဆိုရင်တော့စုစုပေါင်းလူနာဟာ3,419ဆက်ထောက်အထိပိုး96ခံခဲ့ရပြီဖြစ်ပါတယ်ရခိုင်မှာဆိုရင်လည်း3,316ယောက်ပိုး96ခံခဲ့ရပြီဖြစ်ပါတယ်ဒါကတော့တိုင်းနယ်ပြည်နယ်အလိုက်ပိုး96ခံရမှုအများဆုံးတိုင်းနယ်ပြည်နယ်တွေကိုပြပြခဲ့တာပါဆက်လက်ပြီးတော့လေကိုဗစ် 19 နဲ့ပတ်သက်လို့ဒီဗီဗီက နိုဝင်ဘာလ19ရက်နေ့ကဆိုရင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားတဲ့အရာဆိုရင်နေ့အိနေမှာနှစ်ပတ်နေထိုင်ရေးထုတ်ပြန်ဖို့ဆွေးနွေးခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်ဒီနိုဝင်ဘာလ21ရက်နေ့ကနေဒီဇင်ဘာလ9ရက်နေ့အထိနှစ်ပတ်တာကာလအတွင်းမှာနေ့အိနေမှာနေထိုင်ရေးသတ်မှတ်ဖို့အစီအစဉ်ရှိတယ်လို့သိရပါတယ်နောက်ပြီးကြတော့ဒီလိုသတ
နေလက်ဖေးဆိုင်တွေကိုလည်းပြန်လည်ဖွင့်လှစ်ပေးဖို့စီစဉ်နေရဲဆိုပြီးတော့လည်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီသွေးကြီးကုထုံးတဲ့လူနာတွေကိုဒီ COVID-19 ကူးစက်ခံရတဲ့လူနာတွေကိုကုသပေးတာမှာ80ရာခိုင်နှုန်းလောက်ဟာတတပျောက်ကင်းသွားတယ်ဆိုပြီးတော့ဒီသွေးရောဂါဌာနဆရာဝန်ကြီးကပြောဆိုထားပါဗျ။သူရဲ့ပြောဆိုချက်အရာဆိုရင်တော့ဒီCOVID-19 ကူးစက်ခံထားပြီးတော့ဗောနော်ဆိုရင်ရတဲ့အခြေအနေရှိတဲ့သူတွေဥပမာအောက်ဆီဂျင်ကြားတဲ့လူနာတွေသွေးပြူကြာဆင်းတဲ့လူနာတွေနောက်တစ်ခုကအမ်မိုနီးယားလက္ခဏာပြနေတဲ့လူနာတွေကိုဒီသွေးရည်ကြီးကုထုံးတဲ့ကုသရာမှာတတပျောက်ကင်းလာတာကိုတွေ့ရတယ်လို့ပြောပါတယ်ခုလောလောဆယ်အချိန်ထိတော့ဒီသွေးရည်ကြီးကုထုံးတဲ့လူနာနေရာလောက်ကိုကုသပေးခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်ဒီ80ရာခိုင်နှုန်းလောက်ဟာတတပျောက်ကင်းသွားပြီမဲ့ကျွန်내လူနာတွေဟာဆိုရင်ဗောနော်တချို့သေဆုံးသွားတဲ့လူနာတွေဟာဆိုရင်ဒီရောဂါပိုဖြစ်ပွားပြီးတော်တော်ကြာမှနောက်ကြပြီးတော့မှဆေးရုံကိုရောက်ရှိလာတဲ့လူနာတွေလည်းဖြစ်တယ်။နောက်တစ်ခုကယောဂအခန်းရှိတဲ့နာတာရှိယောဂအခန်းရှိတဲ့လူနာတွေဟာလည်းဒီသေဆုံးသွားတာကိုတွေ့ရတယ်ဆိုပြီးတော့လည်းပြောကြားထားတာကိုတွေ့ရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီ COVID-19 ယောဂကို90ရာခိုင်နှုန်းတက်ရောက်မှုရှိတဲ့ထိရောက်တဲ့ပေါ့နော် COVID ကာကွယ်ဆေးရရှိနိုင်ရေးဒီကျွန်မနေအားစားဝင်ကြီးဌာနကစီစဉ်နေတယ်ဆိုပြီးတော့လည်းသိရပါတယ်။ဒီကာကွယ်ဆေးဟာဆိုရင်အခြားနိုင်ငံတွေနီးတူပေါ့နော်ရရှိအောင်ကျမိုင်နဲ့အားကစားဝင်ကြီးဌာနကဟိုကြိုးပမ်းဆောင်ရွက်နေတယ်ဒါပေမဲ့လောလောဆယ်မရနိုင်သေးတဲ့ကာလအတွင်းမှာတော့မိမိကိုယ်ကိုကာကွယ်ပြီးဒီ new normal ဘဝနဲ့နေထိုင်ကြင်ကြံသွားနိုင်မှုတိုက်တွန်းထားတာကိုလည်းတွေ့ရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ covid ကာလအလွန်မှာခီးသွွားလုပ်ငန်းပြန်လည်လက်ပတ်နိုင်မှုစီမံကိန်းတွေရေးဆွဲနေတယ်ဆိုတဲ့သတင်းမှာဒီစီမံကိန်းတွေကိုဆိုတော့ဒီနိုင်ငံရချာပညာရှင်တွေပြည်တွင်းပြည်ပပညာရှင်တွေပူးပေါင်းပြီးတော့စီမံကိန်းကိုရေးတိုးရေးရှည်ပေါ့နော်အဲရေးဆွဲနေတယ်ဆိုပြီးတော့သိရပါတယ်covid ကာလအတွင်းမှာဒီခီးသွွားလုပ်ငန်းတွေဟာလုံးဝရပ်နားထားတဲ့အတွက်ကြောင့်မလို့ပြန်လည်ဖွံ့ဖြိုးရေးအတွက်ဒါလှုပ်ဆောင်နေတာလည်းဖြစ်ပါတယ်ဒီလိုမျိုးပြန်လည်လှုပ်ဆောင်တဲ့အခါမှာဘယ်အချိန်မှာဒီလိုမျိုးစတင်မယ်ဆိုတာကိုအတိအကျပြောလို့မရသေးပေမဲ့ဒီယောဂဖြစ်ပွားမှုအခြေအနေတွေကိုကြည့်ပြီးတော့ခီးသွွားလာမှုနဲ့ပတ်သက်ပြီးတော့ဖြေလျှော့ပြီးဦးစားပေးလှုပ်ဆောင်သွားမယ်ဆိုပြီးတော့ဗောနော်ခီးသွွားလာရေးမြင့်တင်ရေးဌာနကညွှန်ကြားရေးမှဦးစရာမျိုးအောင်ကလည်းပြောကြားထားပါတယ်နောက်ပြီးတော့ဖရဲစေတီတွေဘာသာရေးအဆောက်အအုံတွေမှာလည်းဝိပုစုတောင်းခွင့်တွေကို
Louis Gantan Pianle, Pulin Pedavule, season in a subiole, diabare. Nabio di Jamai Talk and Janebono, Yevo, Kidala, Lu Adre, Jamai Talk and Janet Guardian, Winsiam Luetola and Mule, season in a subiole, diabare. Siba ye jaderi, Pishin and Mudra, Kulumu, Pishome, season ago, looks on a pibio, di Sassa Lunga and Ribono, Kidala in a better Sassa Lunga and Rigule, di Pianle Pulin Quin Pivo, she is subiole, di Lunga and Chuga, Yosu Tari, Le Shivare. Dagaro, COVID-19 patat and also another chalet go, Susie Tensa Pigrava, Celebi, ASEAN data running and COVID-19 Kusamu, Chinigo, Sabi Pepia Pedamawa, ASEAN data running and Ritamaso, eh, Yoga, Pu, Kusa, Kamu, Amiazo, Nangaha, Indonesia Nangan Pepare, Indonesia Maso, eh, Kusa Kara, Luna Ha, Lady Kunadown Jo, Shido Pepare, Digne, Luna, Lidonia, Chosen and Gaya, Taman, Dora, Ule, Driava, Tesong, Luna, Hale, Dignimas, and Tia, say, she at Jamlu. Tesong Luna, Susu Bahaso in Le, Tada, Nara, Nayane, Tong out his shidoi. Do you have your own air of Lebanangama, Dign, Nay, Tobian Jayaso, eh, Town, Don, Shisanet, Tong out, Taman, Dora, go, Driavare, Dibiluna, Susu Bahaso in Lady, the Town Jo, Shidobabi, Piagendu Hale, Tong, they couldn't down Jo Shivare. They sound to Garakos and I out Taman Dola at Rajamalo, Susuban, they sound to her, Kunata, Goya, Mazan, and Connie of Shidua with Pipare. Your mamma saw you not a Dibiluna, Susuban, ha. Conadown, Dona, Doma, Nasane of Shidua Babi. Digne, Nashinai, Germany, Azamujitana, Tobian Jaya, Dibiluna, Tanga, Goz and Neon, Taman Dola, Gudiava, Rajamalo, Conadown, Dona, Dona, Sane out Shidoraba. They sound to Halena sending I out Taman Dola at Rajamalo, Susuban, they sound Luna ha, so in Le, Tang Chawa, Naze, at Shidua Babi. ပြောက်ကင်းတတ်တာသွားတဲ့လူနာကတော့9000လေးတောင်960လေးယောက်ရှိသွားပြီလေဖြစ်ပါတယ်။စင်ကာပူမှာဆိုရင်တော့ဒီကနေ့လူနာအဒီဘီလူနာ9ယောက်ထပ်တိုးသွားပါတယ်9000ရှစ်ထောင်ကျော်ပါပဲသူကတော့ဒေဆုံးလူနာလည်းထပ်မတိုးတာကိုတွေ့ရပါတယ်ယောဂကိုထိန်းချုပ်နိုင်တဲ့အနေထားမှာရှိနေတာပါမလေးရှားမှာတော့ဒီကနေ့6600တိုးလာရတဲ့အကြောင်းမလို့စုစုပေါင်း9000တောင်းကိုး60ဒီကနေ့ရှိသွားပြီဖြစ်ပါတယ်ဒါကတော့အာဆီယံဒေ
တွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ဒီအတီးပြူလူနာတွေရဲ့တည်ဆုံးမှုရာဂိုင်းတော့ကိုပြောပြပေးသွားမှာပါအင်ဒိုနီးရှားနိုင်ငံမှာဆိုရင်အတီးပြူလူနာတွေရဲ့ 3.2 ရာဂိုင်းတော့တည်ဆုံးခဲ့ပြီဖြစ်ပါတယ်ဗီယက်နမ်မှာဆိုရင်3ရာဂိုင်းတော့မြန်မာမှာဆိုရင်2.3 ရာဂိုင်းတော့အသီးသီးတည်ဆုံးခဲ့တာကိုတွေ့ရပါတယ်ဒါကတော့ COVID-19 ဖြစ်ပွားခဲ့တဲ့အတီးပြူလူနာတွေရဲ့တည်ဆုံးမှုရာဂိုင်းတော့အာဆီယံဒေသရင်းနိုင်ငံတွေရဲ့နိုင်ရှင်ချက်တွေကိုပြပြခဲ့တာပါ။ကမ္ဘာနဲ့တဝမ်းယောဂကူးစက်မှုအခြေအနေတွေကိုလည်းဆက်ပြီးတင်ပြပေးမှာပါ။ကမ္ဘာနဲ့တဝမ်းမှာဆိုရင်တော့ဒီကနေ့အချိန်အထိယောဂကူးစက်ခံရတဲ့လူနာဟာ56တန်းကျော်ရှိသွားပြီဖြစ်ပါတယ်။ဒီ COVID-19 ယောဂနဲ့သေဆုံးသွားတဲ့လူနာဟာဆိုလဲ73သန်းကျော်ရှိသွားပါပြီ။ပျောက်ကင်းလူနာဟာဆိုလဲ39သန်းကျော်ရှိလာပါပြီ။ဒါကြောင့် COVID-19 နဲ့ပတ်သက်ပြီးကမ္ဘာနဲ့တဝမ်းမှာလည်းပျောက်ဆုံးလူနာတွေလည်းရှိနေသလိုသေးဆုံးသွားတဲ့လူနာတွေလည်းတိုးနေပါတယ်။ယောဂပိုကူးစက်ခံရတဲ့လူနာတွေဟာလည်းတနေ့တစ်နေ့တိုးတိုးလာနေပါတယ်။အာဆီယံဒေသရင်းနိုင်ငံတွေမှာလည်းယောဂပိုကူးစက်မှုခံရတဲ့နှုန်းထားတွေဟာတိုးနေတာကိုတွေ့ရပါတယ်။မြန်မာပြည်မှာဆိုရင်လည်းယောဂကူးစက်မှုအခြေအနေတွေဟာတိုးနေသေးပါ။ဒါကြောင့်မလို့ COVID-19 နဲ့ပတ်သက်လို့ကျွမ်းမိုင်နဲ့အားစားမှုကြီးဌာနကထုတ်ပြန်ထားတဲ့စည်းကမ်းချက်တွေနဲ့အညီအညီထိုင်ကြဖို့လိုအပ်နေပါတယ်။နေအပြင်ကိုမလိုအပ်ဖက်နဲ့မထွက်ကြဖို့ထွက်တဲ့ခါကျရင်လည်း mask တွေကိုတက်ကြဖို့ social distancing နေကြဖို့လက်တွေကိုမကြခဏဆေးကြောကြဖို့ဆေးကြောတဲ့အခါမှာလဲစက္ကန့်20အကြာစနစ်တကျဆေးကြောကြဖို့ကျမိုင်နဲ့အားစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့ COVID-19 စီမင်းစည်းကမ်းချက်တွေကိုအထူးလိုက်နာကြဖို့လိုအပ်နေတာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမခင်ပါပါရှင်